လုံးကျုံသောသဘာဝအမွေးလိုအမည်ပေးထားတဲ့ဓာတ်ပုံပြပွဲကိုမကွေးမြို့ရံမျိုးနိုင်ရပ်ကွက်မှာရှိတဲ့မကွေးတိုင်းတောင်သူလယ်သမားများတပ်မကခမ်းမမှာ ERV မြေနောက်ဖက်ဖွံ့ဖြိုးရေးတိုးတက်ရေးအင်အားစုကနိုဝင်ဘာ1ရက်နေ့ကနေစတင်ကျင်းပနေတာပါ။ဓာတ်ပုံပြပွဲမှာပိုက်လိုင်းဖြတ်သန်းသွားရာဒေသကလူတွေလည်းတက်ရောက်ခဲ့ကြပါတယ်။အခုချိန်ထိမကွေးတိုင်းငပဲမြို့နယ်မှာလယ်ဧကတရာကျော်နဲ့ရော်ကြီးမရသေးတဲ့တောင်သူ18ဦးရှိသေးတယ်လို့ပြပွဲစီစဉ်သူတူကပြောပါတယ်။ဟာပါလဲဆိုရင်ဟိုရော်ကြီးမယူတဲ့18ဦးပေါ့ကြံရှိနေသေးတယ်။အဲရော်ကြီးမယူတဲ့18ဦးကဘာလို့ကြံရှိနေတာလို့ဆိုရင်အရင်တုန်းကမြို့နယ်အုပ်ချုပ်ရေးမှူးရုံးမှာမြို့နယ်အုပ်ချုပ်ရေးမှူးရဲ့ဒီ MOG ငွေပေးချေရေးအဖွဲ့ရဲ့ဒေသခံတွေရဲ့နဲ့ဆုံးဖြတ်ပြီးတော့ဒီငွေကြေးအမောက်ကိုတတ်မှတ်တဲ့နေရာမှာ80ရာခိုင်နှုန်းလျော်ပါမယ်လို့ဂရိကဝတ်ပြုထားတဲ့လက်မှတ်ထိုးထားတဲ့စာစာတန်းတွေကျွန်တော်တို့ဒီမှာရှိနေတယ်။ဒါပေမဲ့ဒီကျွန်တော်တို့ဒီဓာတ်ပုံပြပွဲနဲ့ဆက်ဆက်တဲ့ဒီပေါ့ community base ဒီ reset လုပ်တဲ့စာအုပ်ထွက်လာပြီးရဲ့နောက်ပိုင်းမှာသူတို့ရော်ကြေးကိုအပြည့်အပြည့်ရော်လိုက်တယ်ပေါ့အပြည့်အပြည့်ရော်တယ်ဆိုပြီးတော့ရော်ပေမဲ့ရော်ကြေးကတကယ်တည်းရော်တာက30ရာခိုင်နှုန်းပဲရော်တဲ့အတွက်ဒီမသိတဲ့သူတွေကထုတ်လိုက်ကြပြီးတော့ပေါ့နော်သိရှိတဲ့လူတွေကတော့18ဦးကတော့အခုအချိန်ထိပေါ့မထုတ်သေးပဲနဲ့ကြံရှိနေသေးတယ်ပေါ့မြန်မာတရုတ်တဘာဝတန်းငွေပိုက်လိုင်းတွယ်တန်းဖို့အတွက်မကွေးတိုင်းငပဲမြို့နယ်ကလဲတွေကို2012ခုနှစ်မှာတည်ယူခဲ့တာဖြစ်ပါတယ်ဟုတ်တော့ဆိုချင်ခုလို့ဆိုရင်ကျွန်တော်တို့ဝယ်စားရတာ5000နဲ့500စီကျွန်တော်တို့နှစ်နှစ်စပါးမဆက်ရအတွက်ဝယ်စားနေရပါတယ်ဝယ်စားနေရတော့ခုဘလို့ရှိရင်ပညာရေးမှလည်းတာသမီကြောင်းထားဖို့ပညာရေးမှလည်းနောက်ကြတယ်ကျမ်းမာရေးမှလည်းနောက်ကြတယ်တို့လူမှုရေးမှလည်းပဲရှိရမယ်ငှားရမယ်အိမ်ဝန်းခြံပြေးရောင်းစားရမယ်ရှိတဲ့နှွားတစ်ဖက်ဖြုတ်ရမယ်လှဲ့ရင်လည်းရောင်းရမယ်တခုခုပေါ့လယ်မြင်းလည်းပေါင်းရမယ်ကျွန်တော်တို့လူဖြစ်နေပါတယ်ဒါတွေကိုဒီဌာနဆိုင်ရာတည်ရင်ကမြန်မာနိုင်ငံတွင်မှာထွက်ကြွားတဲ့ဒီပစ္စည်းတွေစရတဲ့အောက်တဲ့ကိုပစ္စည်းတဲ့လဲမြေတွေကိုအားလုံးကတည်တည်ကြမှာတဲ့အဲ့ဒါကြောင့်မလို့နောင်ကိုလည်းရှစ်အလားလားကွန်မြူနတီလာလို့ရှိရင်ဒီနီးအတိုင်းတွားမှာဆိုလို့ကျမတို့ကရော်ကြီးကိုသူတို့ထပ်ပြီးတော့ဂူကြီးမဲ့လူလည်းမရှိဘူးကျမတို့ကလည်းစာတင်ရပေါင်းလည်းမနေတော့ပါဘူးအဲ့ဒီတော့သူတို့မရောရန်နေပါစေဒီတိုင်းပဲကျမတို့ကနေတော့မှာမတမအလုပ်လုပ်ကြတာလူကြီးလုပ်နေပြီတော့လူကြီးပြပြပြင်ပြင်လုပ်ပါလို့ကျမပြောကြတယ်သူတို့ကိုလေနော်ဒါမလို့ညွန်သောတဘာဝမွေတပ်ပုံပြပွဲကိုနိုဝင်ဘာ3ရက်နေ့ထိပြသထားမှာဖြစ်ပါရယ်ခင်ဗျာကျွန်တော်ဇော်ဖီပါ